အားလုံးပဲမင်္ဂလာပါကျွန်တော် channel နဲ့ပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်နာမည်တော့ K ပါကလီတဲ့ဝါသနာရှင်တယောက်ဖြစ်ပါတယ်ကျွန်တော်ဒီနေ့တော့ LED Teaster အလုံးကြီးအကြောင်းကိုပြောပြမှာဖြစ်ပါတယ်ကျွန်တော် AC မီလုံးနေပြင်းတဲ့ခံမဲ့အရန်အသုံးဝင်တဲ့ပစ္စည်းလေးဖြစ်ပါတယ် Okay ကျွန်တော်တို့ဗီဒီယိုလေးလိုက်ကြည့်လိုက်အောင်Okay ကျွန်တော်အရင်ဆုံး coil လုပ်ပါမယ် power supply နေမှာရှိပါတယ်ပြီးရင်ကျွန်တော် DMI 41ပြီးရင်ကျွန်တော် DC jet ပြီးရင်တော့ကျွန်တော်တို့ဆက်လေးလုပ်ပါမယ်ခလုတ်လုပ်မယ်ပြီးရင် capacitor ပြီးရင် battery ပြီးရင် 1K resistor နှလုံးပြီးရင် diode တစ်လုံး Okay ဒီမှာတော့ကျွန်တော်မီတာလေးပါပါမယ်เนาะဒီကျမှကျွန်တော်မီတာလေးမထည့်ထားပြပါဘူး DC မီတာလေးတစ်ခုပါပါမယ် Okay ကျွန်တော်တို့စပြီးတော့ဆင်ပါမယ်ကျွန်တော်တို့ coil ကြောင်းပြောပါမယ် coil မှာကျွန်တော် primer နဲ့ secondary ရှိပါတယ်ကျွန်တော် primer မှာပတ်30ကျွန်တော် secondary မှာတော့ပတ်15ပတ်ထားပါတယ်ပြီးရင်ကျွန်တော် primer နဲ့ secondary နဲ့ပေါင်းပြီးတော့ ground စာအပေါင်းစာထုတ်ထားပါတယ်ပြီးရင်ကျွန်တော် DIV 41C ရဲ့ပေးအောင်ပြထားပါမယ်ပြီးရင်ကျွန်တော် prime secondary နဲ့ကျွန်တော်တို့ DIV 41C ရဲ့ကျွန်တော်တို့ collector မှာချိန်ပါမယ်ပြီးရင် 1V resistor ကိုကျွန်တော်တို့transistor ရဲ့choice base မှာကျွန်တော်ချိန်လိုက်ပါမယ် primer နဲ့ချိန်လိုက်ပါမယ်ပြီးသွားရင်ကျွန်တော် capacitor နဲ့ diode ချိန်ပါမယ် capacitor ရဲ့အပေါင်းမှာ diode ရဲ့အပေါင်းမှာချိန်ပြီးတော့ကျွန်တော် transistor နဲ့မှာကျတော့ capacitor ရဲ့အနှုတ်ကိုကျွန်တော် emitter နဲ့ချိန်မှာဖြစ်ပါတယ်ပြီးသွားရင်ဒီဘက် diode ရဲ့အနှုတ်ချမ်းကိုတော့ကျွန်တော်တို့ transistor ရဲ့ကျွန်တော် collector မှာချိန်မှာဖြစ်ပါတယ်ပြီးရင်ကျွန်တော်တို့အရင်ဆုံးအကြမ်းမြင်လေးဆင်လိုက်ပါမယ်ကျွန်တော်ဗီဒီယိုရှိတော့မှဖြစ်အတွက်မြန်မြန်လေးဆင်လိုက်ပါမယ်โอเคကျွန်တော်ဆင်ပြီးွားဆိုရင်ကျွန်တော်စပြီးတော့ချိန်ပါမယ်ကျွန်တော် charging ဘိုင်းတောင်းပါမယ် charging ဘိုင်းအပေါင်းကိုကျွန်တော် battery မှာချိန်ပေးလိုက်ပါပြီးရင်ကျွန်တော် power ကြည့်ပါမယ် power ကြည့်ဖို့အတွက်ဆိုရင်တော့ကျွန်တော် emitter မှာကျွန်တော် N- နဲ့ battery ရဲ့အနှုတ်ကိုကြည့်ပါမယ်ပြီးတော့အပေါင်းကျတော့ကျွန်တော် primer နဲ့ coil နဲ့ပေါင်းထားတဲ့ ground စာမှာကျွန်တော်အပေါင်း battery ကိုကြည့်ပြမယ်လောက်ပြီးတော့ကျွန်တော် output ကြတက်ပါမယ် output ချက်မှာဆက်မဲ့ output ကြတော့မတက်ပါမယ်ကျွန်တော်မဆိုင်ရင်ကျွန်တော်မီတာအပေါင်းနှုတ်လေးကိုကျွန်တော် capacitor အပေါင်းမှာကျွန်တော်မီတာအပေါင်းကြည့်မယ်ပြီးသွားရင် output ထမှာကျွန်တော် A လေးကိုမီလီဒီမကျွန်းအောင်ကျွန်တော် resistor 1K လေးခံပေးမယ်အထွက်မှာပြီးသွားရင်ကျွန်တော်လှုပ်ဆွဲတာမြင်အောင်ကျွန်တော် resistor ရဲ့ဒီဘက်အပြင်ဘက်မှာပေါ့နော်အဲ့ဒါလေးကိုမီတာရဲ့အနှုတ်ကျွန်းနဲ့ချိန်ပေးလိုက်ပါမယ်video ပြီးပြီဆိုတော့စပြီးတော့ဆမ်းပါမယ်ခရုံးဖွင့်ကြည့်လိုက်ပါမယ် okay 20 volt တက်ပါတယ်ကျွန်တော် 3/7 volt တွဲကိုထုတ်တဲ့ဗီဒီယိုမကြည့်ရသေးဘူးဆိုရင်ကျွန်တော်ဒီဗီဒီယိုရဲ့ description အောက်မှာထည့်ထားပေးပါမယ်သွားကြည့်ရှုနိုင်ပါတယ်ကြတော့အားဖြင့်စမ်းကြည့်မယ် okay အားဝင်ပါတယ်ဗျပြီးတော့ကျွန်တော်ဆမ်းပါမယ်ဗီဒီယိုလေးစဆမ်းကြည့်ပါမယ်ကျွန်တော်အရင်ဆုံး LED မီလေးစမ်းကြည့်ပါမယ် Okay မီတာတန်ကိုကြည့်ပါကျွန်တော်လှုပ်ဆွဲဒီမီဒီယာဘယ်နှဘိုးနဲ့အလုပ်လုပ်တယ်ဆိုတော့ကျွန်တော်ပြပေးမှာဖြစ်ပါတယ်ကျွန်တော်အပေါင်းအနှုတ်မမှန်ရင်လည်းမီဒီယာမလင်းပါဘူး LED test ဖြစ်ပါတယ်ကျွန်တော် 1/5 အကြမ်းအမြင်အားဖြင့် 1/5 နဲ့ဒီမီဒီယာလင်းပါတယ် Okay ပြီးတော့ကျွန်တော် AC မီလီယံကိုစမ်းကြည့်ပါမယ်ဒီကောင်က short ကြနေတဲ့အနေထားပါကျွန်တော် power supply မကောင်းတာဖြစ်ပါတယ် okay မီတာတန်ကိုကြည့်ပါကျွန်တော်4 volt ကျော်မှာမီဒီယာလင်းပါတယ်ကျွန်တော်ပုံမှန်အားဖြင့်အကြမ်းမြင့်ကျွန်တော် 3/7 volt နဲ့ဆိုင်တော့တခါကျရင်လင်းကောင်းလင်းနိုင်ပါတယ်ခါကျရင်အထက်မီဒီယာများလို့ရှိရင်မလင်းပါဘူးအဲ့တော့ဒီဟာလေးကကျွန်တော်အဆင်ပြေပါတယ်
ပေးကျွန်တော်တို့၄voltနဲ့တက်မှတ်ပြီးလို့ရပါတယ်ဒီမီတာ၄voltနဲ့လောက်လို့ပါပဲကျန်ရင်ကျွန်တော် DC မီဒီယုံတွေကိုလည်းအဲ့လိုမျိုးပဲစမ်းကြည့်လို့ရပါတယ်ပြီးသွားရင်ကျွန်တော်တို့feed တွေကျွန်တော် transistor တွေကောင်းမကောင်းလဲဒီကောင်းလေးနဲ့စစ်လို့ရပါတယ် short ကြမကြအောင်လဲစစ်လို့ရပါတယ်ဗျကျွန်တော် LED Teaster မဟုတ်ပါဘူးတခြားသောအရာတွေလည်းစစ်လို့ရပါတယ်ဒါကကျွန်တော် parallel MIDI ကိုစမ်းပြတာပါ okay parallel ဆက်ထားပါတယ်ဒီလေးကိုတစ်လုံးရဲ့တန်ဖိုးကတော့ကျွန်တော် 1.5 volt နဲ့လောက်တာဖြစ်ပါတယ်ဝေချန်နဲ့ဆန်းကြည့်မယ်โอเคမီဒီကျွန်းနေလို့ပါကျွန်တော်ကျွန်းမကျွန်းလည်းသိရပါတယ်โอเคဒီဆောင်ဆိုလို့ရှိရင်6volt မီဒီလေးဖြစ်ပါတယ်ပုံမှန်သူလှုပ်ဆွဲတာကတော့ကျွန်တော်4volt ကျော်မှလှုပ်ဆွဲ5volt လောက်ရှိပါတယ်โอเคကျွန်တော် volt လေးကိုအတိအကျသိချင်တော့တို့ digital မီတာ DC digital မီတာလေးကိုဝယ်သုံးပါကျွန်တော်ကတော့ဝယ်လို့မရတဲ့အတွက်ရိုးရိုးဟာပဲဝယ်လိုက်တာဖြစ်ပါတယ်โอเคဒီမီတာလေးကတော့ကျွန်တော်အမြဲသုံးနေရမီတာလေးဖြစ်ပါတယ်အဆက်အသွယ်ရှိမရှိကျွန်တော် LED DC မီလုံးလေးတွေကောင်းမကောင်းလဲစစ်လို့ရပါတယ်ကျွန်တော်ဒီမှာလောက်ထားတော့ AC ရယ်ကျွန်တော် DC ရယ်ဆိုပြီးတော့နှစ်ခုသုံးထားပါတယ်ကျွန်တော်အဆက်အသွယ်ရှိမရှိစမ်းနေတော့ဘေးနာကခလုတ်လေးဖွင့်ပြီးတော့ကျွန်တော်စမ်းလို့ရပါတယ်ကျွန်တော်ဒါလေးနဲ့ LED မီလုံးလေးကိုစစ်ပြပါမယ်โอเคကျွန်တော် AC မီလုံးကိုအရင်စမ်းပြပါမယ်โอเคမလင်းပါဘူးဒီကောင်က4voltနဲ့လှုပ်တဲ့အတွက်ကျွန်တော် battery 37ပဲရှိတဲ့အတွက်မီးမလင်းပါဘူးအဲ့တော့ကျွန်တော်တို့ခုနဟာလေးအဆင်ပြေပါတယ်ဒါကတော့ကျွန်တော်တို့ DC မီလုံးမှာ1.5 voltပါ sorry ဒီကောင်လေးကတော့လင်းပါတယ်ဘာလို့ဆိုတော့ကျွန်တော်ထဲမှာ3.7တက်ခဲထည့်ထားတဲ့အတွက်ဒီကောင်လေးကတော့လင်းပါတယ်โอเคဒါမျိုးကျွန်တော်တို့ကိုပိုင် transistor နဲ့ကိုပိုင်မထိုင်ကြဘူးဆိုလေဂျုံ sequence ထဲမှာ step down 387 volt တို့ကျွန်တော်30 volt ဒီမြင့်နေပေးတဲ့ step down ကလေးတွေရှိပါတယ်ဒီကောင်အဲ့ဒါမျိုးနဲ့လည်းဝင်စီပြီးတော့ဒီလိုမျိုးစမ်းကြည့်လို့ရပါတယ်โอเคကျွန်တော်ဗီဒီယိုလေးဒီမှာပဲအဆုံးသတ်လိုက်ပါမယ်ကျွန်တော် LED ကိုပြင်တဲ့အခါမှာကျွန်တော်တို့5 volt adapter လေးပေးပြီးတော့ကျွန်တော်တို့ပြင်လို့ရပါတယ်ဒါမဲ့ဒီကောင်လေးကကျွန်တော်တို့20 volt ထိအလုပ်လုပ်ပေးပါတယ်ပြီးသွားရင် LED လုံးပုံမှန်မူတည်ပြီးတော့ကျွန်တော်ဘယ်လောက်နဲ့အလုပ်လုပ်နေတယ်ဆိုတာလည်းပြပေးပါတယ်ဗျဟုတ်ကဲ့ဒီဗီဒီယိုလေးကအကျိုးရှိမယ်ဆိုရင် like and subscribe လုပ်ထားပေးပါအောင်ကျွန်တော် diagram လေးကိုနောက်မှပြပေးထားပါမယ်အားလုံးကိုကြည့်ရှုပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်